Mobi ga taung pu dia ji ywa ma twa sia win ni ai ni cha da ba wa pa win yin phwe ne tu lu nge 25 yauk ga tip pin ni sai pyu ge ba de kle ri ko twa kha me sit pi da ne tip pin sai da ba chaung lout da le taung pu dia ywa le chaung da ba jwa lok kre ga sa ve kaot tha bi da ba wa pa win yin ne patat de tu ti tana ri lout da 2 nit 3 nit lout shi ni bi lu ai ni cha ko tain thai taw ga su ba de ywa ga kle ri tip pin sai yon ne ma pi de be tip pin ko blu ji twa la ang pyu su ne su da ba shin pya ge le lu su ba de ကျွန်တော်တို့လွန်ခဲ့တဲ့နှစ်ပတ်လောက်ကဒီကျောင်းကိုကျွန်တော်တို့အဖွဲ့ကကိုစားပြုတွေလွတ်ပြီးတော့ဒီကျောင်းအရင် survey ကောက်ခိုင်းပါတယ်ဒီမှာကလေးတွေအနေထားဘယ်လိုရှိလဲဘာတွေလိုအပ်နေလဲပြီးတော့ဘယ်လိုလုပ်သင့်လဲဆိုတာ survey ကောက်ခိုင်းပြီးတော့ဒီနေ့က June 5th ကသဘောပေါင်ခြင်းနေ့လေအဲ့ဒီသဘောပေါင်ခြင်းနေ့မှာကျွန်တော်တို့အနေထားအနေနဲ့သဘောပေါင်ရေးဆိုင်ရာလှုပ်ရှားမှုတစ်ခုလုပ်မယ်ဆိုပြီးကျွန်တော်ဆုံးဖြတ်တာအဲ့တော့ဘယ်မှာလုပ်မလဲဆိုတာစဉ်းစားလိုက်တော့ဒီကိုကျွန်တော်လာပြီးတော့ဒီကလေးတွေနဲ့လာမယ်အဲပြီးတော့ဂိမ်းလေးပါဆိုတော့ပြီးရင်တက်မြင့်ဆိုင်မယ်ဆိုပြီးအဲ့လိုမျိုးကျွန်တော်စဉ်းစားဖြစ်တာပါကျွန်တော်တို့ NHR ဘွဲက American Center မှာအခြေပြုထားတဲ့ club တစ်ခုပါ။အာကျွန်တော်တို့ဒီ environmental stuff တွေလုပ်နေတာကနှစ်နှစ်သုံးနှစ်လောက်ရှိပါပြီ။တစ်ပင် site တွေကတော့ဟိုခါခါကြားနေပါဘာတစ်ပင် site တွေ site တွေ။ဒါပေမဲ့ကျွန်တော်တို့ဖြစ်စီချင်တာ sustainability ဒီတစ်ပင်တစ်ပင် site တွေဆိုလို့ဒီတစ်ပင်ကို site တွေဆိုပြစ်ထားအောင်လည်းမရအောင်လေ။ရေရှည်ဘယ်လောက်ထိဒီဒီအကြီးတဲ့ထိပြုစုဆောင်ရှောက်ဖို့လိုတယ်။အဲအဲ့တော့ကျွန်တော်တို့ကဒီ site တွေဆိုတဲ့ထားခဲ့ပါမဟုတ်ဘူး။ဒီကလေးတွေကဒီတိမဲ့ဆိုင်ပြီးဒီတိမဲ့ဘလို့ဒီကြီးလောင်ပြုစားရပါတယ်အဲ့လိုဒီကျွန်တော်တို့ပြောခဲ့ဖို့ပြောထားဖို့ကျွန်တော်စိတ်ယူထားပါတယ် Asian U Community ကဆီယံဝင်တွေလည်းပါဝင်ပြီးဂျွန်9ရက်နေ့မှာတော့လူအယောက်နဲ့ဒီလိုဒေတာတွေကိုဆီယံဝင်တွေလာဖို့ခက်ခဲတာကြောင့်အခုတော့ဒေတာကန်တွေအတွက်အကျိုးရှိပြီလို့ဒေါက်တာဟိမင်းသူကပြောပါတယ်ငယ်ဒီမှာဒီလိုမျိုးဝေးရဲ့နေရာမှာကြာတော့လေခုနမှုကမရောက်နိုင်ဘူးဆီယံဝင်တွေကြာတော့လေအစည်းအဝေးဒီဘက်ထိမှမရှိတဲ့ခါကြာတော့သူတို့အတွက်ပတ်ကျမ်းမာရေးဂရင်းကျမ်းမာရေးအတွက်ကဟိုတော်တော်ဆိုးတယ်ပေါ့နော်တချို့နေရာတွေဆိုလို့ဒီတိတ်မကောင်းပေါ့အဲ့လိုမျိုးလှုပ်ချင်အပြင်သူတို့ကျမ်းမာရေးကောင်းလာတာပေါ့အဲနောက်မှာသူတို့နောက်ပိုင်းလူတွေကိုလည်းကျွန်တော်တို့ကဘဟုသုတတွေပေးခဲ့တယ်ကျမ်းမာရေးဟောပြောမှုတွေလုပ်ခဲ့တဲ့ခါကြာတော့သူတို့နောက်ပိုင်းတခြားလူတွေကိုအိမ်မိုးပဲဖြစ်ဖြစ်မိဘတွေကိုပဲဖြစ်ဖြစ်ပြန်ပြီးတော့ဟောပြောနိုင်တဲ့ခါကြာတော့ပြောနိုင်တဲ့ခါကြာတခြားလူတွေလည်းအကုန်လုံးကကောင်းသွားတာပေါ့အဲ့လိုမျိုးကဘူးအကျိုးတွေကရှိတာပေါ့လေတဘာဝပတ်ဝန်းကျင်တွေအချိန်မဲ့ပြုလုပ်ကြတယ်မော်ဘီမြို့နယ်တောင်ပို့တရကျေးရွာမှာဟော့ပြော့ဝဲတွေပါကျင်းပပြုလုပ်ခဲ့တာကြောင့်အကျိုးရှိမယ်လို့သူယုံကြည်ခဲ့တဲ့ကြောင်ပြောပါတယ်